ရင်ကိုတင်းကနေဖြစ်စေတဲ့နတ်သမီးလေးနဲ့တူတဲ့ထူးဆန်းတဲ့ရှစ်တွေမင်းလာပြီးဖန်ဆင်းသလားကွယ်လူကိုယူမတဲ့ဖြစ်စေတဲ့မင်းကိုဝေးကလာမြင်တဲ့ချီကွယ်တဲ့ရှစ်တွေတို့ကိုပင်သလားချီရဲ့ရင်ခွင်မှာလာနေပါကွယ်ကြီးမြဦးလေးညိုနေနဲ့အိမ်မက်တဲ့တီမလာတဲ့နှွေးထွေးတဲ့ကြီးတွေအမှဆွဲလန်းသွားအောင်မင်းနဲ့အမြဲတမ်းတွေ့ချင်တဲ့ဘယ်လိုဆုံးဖြတ်ခဲ့မှလဲအားလုံးပေးမလားအချစ်တွေချစ်ရဲ့မင်းပြောခဲ့ဟန်ဆောင်နေတာချပြီးတော့ယုံကြည်ပါကွာအခွင့်အရေးလေးရခြင်းနဲ့မင်းတို့နဲ့တို့သက်ရှင်မယ်ရှင်မယ်